ကျွန်တော်ရဲ့ blind date ကကျွန်တော်ဟာစကားလဲအယမ်းများတယ်ဂိမ်းလဲစော့တယ်တည်ငြိမ်တဲ့လူတယောက်မဟုတ်ဘူးလို့ပြောတယ်ပြီးတော့ပန်းချန်ထဲမှာစစ်တူရင်ကစားနေတဲ့အဖိုးကြီးတွေစီကနေအတူယူပါဦးတဲ့အဲ့ဒီအချိန်မှာပဲအနီးနားမှာစာမိုရဲ့ဆဲမော်ကြီးတခွေးလေးကိုလမ်းလျှောက်ခေါ်လာတဲ့ချမ်းသာတဲ့အမျိုးသမီးကြီးတယောက်ကကျွန်တော်ကိုစိုက်ကြည့်နေတာတွေ့လိုက်ရတယ်သူမကခဏလောက်စဉ်းစားနေပြီးမှမင်းကစကားပြောကောင်းပြီးအသွားတဲ့လူကိုတောင်စကားပြန်ပြောအောင်လုပ်နိုင်တယ်လို့ငါကြားတယ်ငါသမီးစီသွားပြီးအနောက်ရှက်ပေးစမ်းပါသူကလူတိုင်းကိုအဆက်အသွယ်ဖြတ်ပြီးတကားပိတ်နေတာသူပြောတဲ့စကားတစ်ခုကိုငါမင်းကို1000ပေးမယ်ဟမ်သဘောတူတယ်ထူးခြားတဲ့ပြဿနာတွေအတွက်ထူးခြားတဲ့နည်းလမ်းတွေလိုအပ်တာပေါ့အမျိုးသမီးကြီးခင်ဗျားကိုရှင်းပြစရာမလိုတော့ဘူးလားခင်ဗျားပဲသူများတွေမကြည့်တဲ့အချိန်ကျွန်တော်ပေါင်ကိုလာကင်ပြီးတညကိုဘယ်လောက်ယူလဲမေးခဲ့တာလေကျွန်မမကင်ပါဘူးကဲ3ခုဒီနေ့ကစပြီး3000ဒီနေ့ကစပြီးခင်ဗျားကကျွန်မသမီးရဲ့စကားပြောကူထုံးစရာ speech therapist ပဲခင်ဗျားအလုပ်ကသူ့ကိုစကားပြောလာအောင်လုပ်ဖို့ပဲဒါပဲရိုးရိုးလေးကျွန်တော်အသက်26နှစ်မိုင်မဲ့တဲ့အလုပ်တွေအများကြီးလုပ်ခဲ့ဘူးပေမဲ့လမ်းဘေးမှာဘီလီယံနာတယောက်ကစကားပြောကူထုံးစရာအဖြစ်ငားလာတော့ဒါပထမဆုံးပဲမမလေးကျွန်တော်ပွင့်ပွင့်လင်းလင်းပဲပြောမယ်ကျွန်တော်မှာဘောင်းဆိုတာမရှိဘူးတခြားပုံမှန်နည်းလမ်းတွေအားလုံးရှုံးနေသွားတယ်ဆိုတာကျွန်တော်သိတယ်အဲ့ဒါကြောင့်ပဲခင်ဗျားတို့ကကျွန်တော်လိုပုံမှန်မဟုတ်တဲ့လူကိုလိုအပ်တာပေါ့အယူလို့အချီးမွမ်းခံရပြီးပြန်ပြီးကျေးဇူးတင်စကားပြောလိုက်ရတာပဲအလုပ်ရပြီးလက်တွဲရတာဝမ်းသာပါတယ်နောက်တနေ့မနေ့မှာတော့ Maybach ကားကြီးကကျွန်တော်စီစိုက်ညံ့ရောက်လာတော့တာပဲဟိုဘက်လျှောက်လန်းဆုံးကတကားပဲမမလေးလီကိုမစ်ယူအထဲမှာရှိတယ်ဝင်သွားလိုက်ပါတခုခုလို့ရင်နေရန်ကခလုတ်ကိုနှိပ်လိုက်ရပြီကျေးဇူးတခင်မကြီးကတော့လုံခြုံရေးခန်းကနေစောင့်ကြည့်နေတာပေါ့မမလေးကတော့ပြလိုက်တဲ့ကကြွေရုပ်လေးလိုလှပနေပေမဲ့တွားထိလိုက်ရင်တော့အစာအုပ်တစ်ခုလုံးကအချက်ပေးတံတွေမြည်သွားမဲ့ပုံပဲမမလေးလီကိုမင်းစကားမပြောချင်ဘူးလို့ငါကြားတယ်ကိစ္စမရှိဘူးမင်းအတွက်ငါကပြောပေးမယ်မနေ့ကမွန်းလွဲ3:19မိနစ်တုန်းကအိမ်ဖော်တွေမကြည့်တဲ့အချိန်မင်းမိဖို့ချောင်းနဲ့ခိုးဝင်ပြီးငါ့ကိုရဲ့အစာကိုစားခဲ့တယ်မဟုတ်လားအင်းဟင်းဟုတ်တာပေါ့စက်သားရတာအိတ်ကိုမင်းစားလိုက်တာ19တုံးတောင်ကုန်သွားတယ်ဆိုတာငါရေတွက်ထားတယ်ပြီးတော့ငါရဲ့လေးလာချက်အရညတိုင်းမနက်2နာရီမှမင်းဆောင်ထဲမှာကွန်ဖူခေါင်းဖူးကျင့်နေတယ်မဟုတ်လားတရက်ကွက်လုံးတောင်ကြားရတယ်အဖိုးကြီးကြောင်ကပြောတယ်သူ့ငါးကန်တွေကရေတွေတောင်လှိုင်းထပြီးအပြင်ကိုဆင်ထွက်ကုန်နေတဲ့ပါဇက်ပိတ်ဆန်းဒီနေ့အတွက်အစီရင်ခံစာနှလုံးဟာပြီးတော့နောက်ထပ်ရှင်းစရာတစ်ခုရှိသေးတယ်ပြီးခဲ့တဲ့အင်္ဂါနေ့ကမင်းချန်ထဲမှာလေးလွင်းကြောင်တစ်ကောင်တော့ကိုမီတာ800လောက်လိုက်ခိုင်းရင်ရေပကံနဲ့ပြုတ်ကျခဲ့တယ်မဟုတ်လားကျမဒီလိုနဲ့ပဲကျွန်တော်ဟာလူရန်ရဲ့စကားပြောကူထုံးစရာတရားဝင်ဖြစ်လာခဲ့တဲ့အလုတ်ကရိုးရှင်းပါတယ်နေတိုင်းလူအိမ်တော်ကိုသွားပြီးလူရန်ကိုမဖြစ်နိုင်တဲ့ကောလာဟာလာတွေနဲ့ဘုံကျဲဖို့ပဲသူကမခံနိုင်ပဲစကားပြန်ပြောပြီးညင်းလာအောင်လုပ်ရတာပေါ့ပိုင်နေပင်ဘိန်းကတော့အကြံကြီးပါတယ်တမိဖြစ်သူကိုစောင့်ကြည့်ဖို့တင်မဟုတ်ပဲကျွန်တော်ရဲ့အလုတ်ဆွမ်းဆောင်ရေးခိုင်းတွေကိုတိုင်းတာဖို့ပါကင်မရာတွေတက်ထားတာနေ့ရက်3ကျွန်တော်ကလူရန်ကိုသူအိတ်ပျော်နေရင် channel ဆင်းပြီး break dance ကခဲ့တယ်လို့ပြောလိုက်တယ်ရှင်ယူနေပြီတဲ့နေ့ရက်9မင်းရဲ့အိမ်နီးနားချင်းကပြောတယ်မင်းသူတို့ wifi password ကိုခိုးတယ်တဲ့မင်းတော့သွားပြီးတော့ wifi နာမည်ကိုလူရန်ဒီကဘာပေါ်မှာအလှဆုံးနဲ့ဆိုပြီးပြောင်းပစ်လိုက်တယ်ဆိုအဲ့ဒါရှင်လောက်တာလေငါးလုံးရွမ်9000တန်နဲ့ရောက်လာပြန်ပြီနေ့ရက်10လူရန်ဒီသတင်းကိုကြည်စမ်းမင်းဘယ်လိုထင်လဲကျမ3ဘက်ကံပဲစားတာပါတယ်ဟာအဲ့ဒီညကပိုင်နေပင်ပို့လိုက်တဲ့ငွေလွှဲစာမှာချီကျူးကုန်ပြူလွာဟာလို့ရေးထားတယ်